အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကွတ်စတိုရီ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းနဲ့ဇလန်းလေးကတော့စာရေးသူမောင်တင်ဆန်းရေးသားထားတဲ့ဥဖိုးဝေနှစ်လမ်းမှန်ဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ဒီဇလန်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာကျုံးပင်ပြင်ကရိုးပင်နဲ့တစ်ရပင်အပါဝင်တခြားသောတစ်မာပင်များနဲ့အမျိုးစုံလာတဲ့တစ်ပင်များပေါက်ရောက်ရာတောတောင်တနေရာမှာဖြစ်ပါတယ်သောတပင်များအောင်မှာတော့ဝါတဲများဆောက်ထားကြပြီးတော့ချက်ပြုတ်စားတောက်နေကြတဲ့လူတစုရဲ့မျက်ဝန်းတို့ပါလေ။တစုံတစ်ခုကိုစိုးထိတ်ကြောက်လန့်နေဟန်ရှိကြပြီးတော့ပဝင်းချင်းကိုလည်းကြီးကန်းတောင်းပေါက်ကြည့်နေတာပေါ့။ထိုသူများတော့ခြားသူမဟုတ်ပဲနဲ့ဥဆန်ကွန်ကဲတင်ထားတဲ့ကျွန်းလာရွာသူရွာသားတွေဖြစ်ပါတယ်။သူတို့ကလည်းဥရခါတို့လာတဲ့ခါမှာတော့ဝမ်းမြောက်ဝမ်းသာဖြစ်ကြပြီးတော့ဥဖိုးဝေကိုမြင်တဲ့ခါမှာကြောက်လန့်နေကြပြန်တယ်။ဒီခါမှာဥဆန်ကွန်ကလည်းဘာမှမကြောက်ကြပါနဲ့။ဒီဆရာကြီးကကျုပ်တို့ထက်တောင်ပို့ပြီးတော့အစွမ်းထက်ပါသေးတယ်။ဟုတ်ဟိုဟိုမမလေးနဲ့အပေါင်းသင်းလားအဲ့ဒါဆိုရင်တော့ကြောက်တယ်မမလေးကမရှိတော့ပါဘူးခင်ဗျားတို့ရွာသားတွေလွတ်လွတ်လပ်လပ်နေနိုင်ပါပြီကျွန်းလာရွာရွာသားများလို့ဆိုတော့ကြလေအရွယ်ရောက်ပြီးကျမ်းမတန်ဆွမ်းတဲ့မျိုးသားများတော့မရှိတော့အသက်50ကျော်ရွယ်လူကြီးများနဲ့15နှစ်အောက်ကောင်လေးများသာကျန်တော့တာပေါ့ကျန်တဲ့သူများကတော့ကဝေမြောက်ဆုံးမယ်တင်ရဲ့လက်ချက်နဲ့လည်းတည်ကုန်ကြပြီဖြစ်တယ်ကျွန်းလာရွာသားများရဲ့မျိုးလုံးများနဲ့လည်းသူတို့ရဲ့အမူအရာကိုကြည်ကျင်အားဖြင့်အလွန်ကိုကြောက်မက်ဖွယ်ရာအတိတ်တစ်ခုနဲ့ကြုံတွေ့နေရသည့်ဖြစ်ကြကြောင့်လည်းအသေးကြီးပြတ်မတက်ဖြစ်နေတဲ့ပုံတွေရှိတာပေါ့ကလေးများနဲ့တချို့လူများသာအကောင်းပကတိရှိကြပြီးတော့လည်းကြံတဲ့သူများကတော့ငုံငုံငငယ်နဲ့ဖြစ်နေကြတာကိုလည်းဥဖို့ဝေကလည်းထိုသူတွေကိုကြည့်ဒီကကျုံးလာရွာသူရွာသားတွေခင်ဗျားတို့ရွာကိုပြန်နေခြင်းကြလားဗျဥဖို့ဝေရဲ့စကားကြောင့်လည်းပကတိစိတ်ပုံမှန်ရှိတဲ့သူများကလည်းခေါင်းညင်အဖြေပြေးတာပေါ့တချို့တလေကတော့တယောက်နဲ့တယောက်ကြည့်ရင်အချင်းချင်းတီးတို့တိုင်ပင်နေကြငါတို့ရွာကိုပြန်ရင်မမလေးကငါယောက်ျားကိုတတ်တယ်လို့ငါ့ကိုလည်းတတ်ပါငါမပြန်ရေဘူးကြောက်တယ်ဟုတ်တယ်ငါတို့ကလာတတ်တော့မယ်မမလေးကကြောက်เสียကြီးအဲ့ဒီတော့ဥဖိုးဝေကလည်းဥဆန်ကွန်ဘက်ကိုလှည့်ကြည့်ပြီးတော့နာမည်ကဆန်ကွန်ဟုတ်ပါတယ်ဟိုဆရာကြီးကြောက်နာမည်ကငဆန်ကွန်လို့ခေါ်ပါကိုဆန်ကွန်ဆိုရင်လည်းခေါ်ရတာပိုဆင်ပြီးပါလေဗျာကဲကိုဆန်ကွန်ကြီးဒီရွာသားတွေကမင်းကိုယုံကြည်နေတော့ဒီရွာသားတွေအတွက်စားဝတ်နေရေးကိုလည်းဒီမှာပဲဂရုစိုက်ထားအောင်ဟုတ်ကဲ့ပါဆရာကြီးကျုပ်ကတော့တာဘိုးရွာသားတွေကိုအကူအညီတောင်းပြီးတော့ကျွန်းလှရွာကိုရှင်းပေးလိုက်အောင်။ဟုတ်ကဲ့ပါဆရာကြီး။ဟိုကျုပ်တို့လိုက်ပို့ပေးပါစီ။ရတယ်ရတယ်လိုက်မပို့နဲ့တော့ကျုပ်ဘက်ကကျုပ်သွားလိုက်။ဒီရွာသားတွေကိုတေချာကယူဆိုင်ပါ။ရိတ်ခါတွေရောကြံသေးရလားဗျ။ဟိုဆေးရဲစားတော့ရှင်းအောင်မယ်ဆရာကြီး။ကိုဆန်ကွန်းတို့ကျုပ်လှုပ်ပေးတာအတော်ကိုမှန်တာပဲဗျ။ဥဖိုးဘေးကလည်းဥဆန်ကွန်းတို့ပညာတယ်ဖွဲ့ကိုနှုတ်ဆက်ပြီးတော့ထွက်ခွာလာခဲ့တာပေါ့။တော်လန်လေးကလည်းတည့်ရွာကြီးများရှိတာကြောင့်လမ်းလျှောက်လာရမှာတော့အတော်လေးအဆင်ပြေ။ဥဖိုးဝေကလည်းတယောက်တည်းလမ်းလျှောက်နေရင်တွေးမိတာပေါ့အခုသူရောက်ရှိနေတဲ့နေရာကလည်းအတော်ပင်ခေါင်းနဲ့ရွာများဖြစ်ပါတယ်တပ်ဆိုင်ရလည်းအတော်ကိုလှမ်းဝေးတဲ့နေရာအခုချိန်ဆိုရင်တော့ကျွန်းလာရွာလေးကိုအတော်ကိုရုပ်ပြက်ဆင်းပြက်ဖြစ်နေလို့ထိုရွာလေးကိုရှင်းလင်းနိုင်ရတဲ့အတွက်အချိန်မနှောင်းအောင်ရောက်မှသွားမယ်ဖြစ်ပြီးအဲ့လိုကောင်းမယ်လို့လည်းတွေးပြီးတော့လည်းလှမ်းနေတဲ့ခြေလမ်းတို့ပို့ပြီးတော့အချိန်မြင့်လိုက်တာပေါ့တာဘိုးရွာမှာတော့ရွာလူကြီးနဲ့ရွာလူကြီးရဲ့သားကလည်းသူရိယာကိုလည်းလိုလီသေးမရှိဂရုစိုက်တာပေါ့ရွာလူကြီးရဲ့သားတီဟာကလည်းသူရိယာကိုပြောလိုက်ငါကြီးမင်းဆရာအတော်ကိုစွမ်းနာမေကွာအဲ့ပညာတွေငါ့ကိုသင်ပေးခိုင်းတော့မရဘူးလားအဲ့ဒါတော့ကျွန်တော်လည်းမပြောတတ်ဘူးဗျအေးပါကွာငါ့ကိုပြောပေးစမ်းဘလောက်ကုန်ကုန်ကွာငါသင်ကျင်လို့ပါကွာကျွန်တော်တို့ပညာတွေကငွေနဲ့ဝယ်လို့မရဘူးဗျငွေပေးပြီးတော့သင်ခိုင်းလို့လည်းမရဘူးဟာဟုတ်လားကွာငါတို့ရွာတွေကနတ်ဆရာကတော့ငွေသာပေးလိုက်အကုန်ကိုအစင်ပြေအောင်လုပ်ပေးတယ်ကျွန်တော်တို့ကတော့မရဘူးဗျသူရိယာရဲ့စကားကြောင့်ရွာလူကြီးကလည်းမျက်လုံးပြူပြီးအံ့ဩတာပေါ့သူတို့ထင်သားသည်ကလည်းမြည်သည့်ပညာရဲ့အနေနဲ့စဘာပေးပေးနှံ့ပေးပေးငွေပေးရရတယ်လို့လည်းထင်မှတ်ထားကြသူများလည်းဖြစ်ပါတယ်ရွာမှာရှိတဲ့နတ်ဆရာဆက်ဆက်ကလည်းထိုသူတို့သူများလည်းဖြစ်ခဲ့ခြင်းကြောင့်လည်းဖြစ်မယ်ထင်တယ်ရွာလူကြီးသားဖားနဲ့စကားပြောနေစမှာတော့ရွာမှာရှိတဲ့လုံုံကြီးကောင်းဆောင်ဥပမနာရောက်လာတာပေါ့ကောင်းလေးနေရထိုင်ရတာအဆင်ပြေလောက်ပေါ့အပြေပါလေဗျာဒါပေမဲ့အဖစီကိုတော့လိုက်သွားခြင်းနေဗျာအေးစစ်စစ်နားနေပါကွာမင်းရဲ့ဘာလဲမင်းကိုငါတို့ရွာကိုလိုက်လာခိုင်းတာအကျိုးမဲ့တော့မဟုတ်လားအမှန်တိုင်းပြောရင်တော့မင်းနဲ့မင်းဆရာကလည်းငါတို့ရဲ့အသက်သခင်ဂျေဇုရှင်နေအဲ့ဒါတော့ညင်းလို့မရဘူးကွာမခံယူထားပါဘူးဗျာကျွန်တော်တို့ရဲ့လမ်းစဉ်ရလိုက်ဒုက္ခရောက်နေတဲ့သူတွေကိုကယ်တင်ပြီးတော့လမ်းမရောက်နေတဲ့သူတွေကိုလမ်းမှန်ရောက်အောင်လို့ကူညီပေးဖို့ပါနေပါဦးကွာမင်းတို့ကဘာကူးကွေတာလဲကျွန်တော်တို့ကဗုဒ္ဓဘာသာကြီးလေအဲ့ဒီတော့မြတ်စွာဘုရားကိုကူးကွေတာမြတ်စွာဘုရားဟုတ်လားဟုတ်တယ်လေဗျာဒါနဲ့ကျွန်တော်မသိလို့မေးပြသည်ဒီကလူတွေကမြို့လေးပါလိမတက်ကြဘူးလားသူတို့ကဘာလို့ဘာသာကြီးအားနေကြတာလဲမင်းသိတဲ့အတိုင်းပဲငါတို့ရွာကလည်းတော်တော်လေးကိုတော်ကြတယ်ဒီဘက်ကတောင်တန်းတွေကိုဖြတ်ပြီးတော့မှငါဘက်ရွာကိုလည်းရောက်တာလေ
Mewo dawo so lo ale tiri daime ka kere. Ngaro yo ale na taong jo wa yo ati yo ube saba yang pe yang do wa la shi lo. Lo wa da shi ne ari ma yo we ari lo le do yo dali ati pinya nevi po. Ari yo ma ro mula ne chong so la ale li shi le kwa. Ari yo ani to da pu wa le kaliri ule sai me cha. Ari lo yo a kaliri ale sa ma da jau po. Bi lo le ngaro yo ale inji ale te ya daong ma bi lo. Ba du wa le chong so bi ma le kwa. Turia le uwana biyo biya ni de tabo yuwa li e jangon le techa nato. Kojin sami na po. Pududa nere tabo yuwa da miya ye ayu lue mamu jangon le kokoe muwa le amyet duwe ni bi pipa. Turo da ria le yuwa lu jiye e yong ma shire tanya ma zaka biyo ni jara po. Yuwa da chua le longa kwen wene tai. Upo vene turia jangon le chenjen biyo ni jara. Toto biyo ni rao ma chayde nasi ya riyo le shi da po. To nasi ya ro upo vene turia sore na meu. Nimyo jen le me shi. Mido men so de ka mu tabo yuwa ye aga mong ten yau jali miya aro. Upoven itu dia ya semua yang dijatuh le, memang dah mianai luji tu maru wa. Si senja kuku lari nasi ya, sekarang miao nahtang jamai tu mian dah pisah wa. Upoven le tabu ya awen le yau si lawi pisah le, dua le ya awen sa. Ujang betan ni le kali miao le tu ya lah bo. Kali ni, bayi o ya luji enu bo belu jam. Ayah lah bo bayi ya lala, ujuru naku lekik. Kali ni ada ujian bayi mahu dua bayi mahu sih, dua bayi kezani jalan pun. Adi nampu tu luar ujian bayi alih di kain. Upo wei sih ani lama bayi nene, cikal ini cik biru biru dua biru, lama sih dua sih. Dua dua dah nene lelai bu jalan pun. Kali ni ada dah nanti kau nene pinau ini pinge ini sih yau dek kamaro. Upo wei ulai cik biru biru lagi. Bayi, oh dia ini bayi kau diharu ini. Bayi ya jualuji ini bu kain nali. Ah bayi ya lebi, kau diha jualuji ya dah lebi. Oh, ada lula, yo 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 yo. Upo ia leh leh itu yang wujud itu topi do kalimiau mabu ni ne pilih dapo. Tukar mak kalimiau leh ya, jizu pihen dewe kau ni dia kali. Bayi bilang wujud mian leh dah. Tungsin tercing ngai dah mak. Bayi bilang wujud ni ne bayi buaya lah ya. Oh ya, wala gua yuta jah wujud mian bilah mabu sah leh, hebla. Kalimiau leh upo ia bilang wujud jang leh biasa mian tu bilah cincin biasa ni jalan po. Ah, jadi ke jauh sama gua. อ่าทอบิวยี่เอ๋มูลันนี่ซาจามิลีกว่ากลิมยาเลยตัวซาจินามยาวเลยเบี้ยวสูงยิ่งคงบีดอทักขวาตัวจาระปุ๊ทุกคำอุปโภคยาเลยยาลูจีเอ็งวันเนี่ยเว้นน้อยเลยยาลูจีเอ็งวันเนี่ยยาเลยคำอินเอาแต่เนี่ยมาทันนี่เลยลืมยาเลยอ่ะตุรียาเลยทันยานี่ทักอุปโภคยาเลยทันนี่มาเว้ยลูเรศนี่เราเลยเจ้าก็กุญย์จังจินานะโดเว็บบอกเปล่าเปล่าเสียเจ้าก็ดีอยู่ไอ้ยาลูจีติงโซบะ ก็ยาลูจีเนี่ยที่อุบลน่ะกูยี่เจเจน่ารอจงลาอย่ามาลูดีเอลาวเนี่ยเสียงบีรอตุลุยวาดารียามาเปียนีเนี่ยกูยี่เบื่อว่ะจงลาอย่าตุลุยชินีสูรุละสูรับว่ายาลูจีเอเมื่อเดือนเลยยวาดารีอุตตะพูดเรื่องบีรอตุลุกากวยขันจาระฮะจงเส้นนั้นมีอะไรจงลาอย่าดารียาตุลุยเอตตะปีกากวยจาระก่อนนี่บ้าจงดูเสตุลุยอ่ะปูบีรอยงจีตะเวนตุลีบ้ายาลูจีจงลาดารียาท้าบีลาบ้า มันไม่ยุติเนี่ยใช่ไอ้แต่ข้าเจ้าดูยอดอะไรเนี่ยยังพี่ตาอะไรก่อนนี่เขาแข่งเนี่ยแต่ยังก็เล็บเยอะกว่าเลยถ้าส่วนเจ้าบีลาบีอ่ะมันบีบเอาอยู่ไอ้อะไรจังเลยตัวดูตัดบีดอกพูดด้วยไรได้บีพูดด้วยขนาดเราทุกเดือนได้เลยไม่เจ้าจ้าหรอกแต่เมื่อเสียเดียวกูใกล้เสียบีดอกสานี่เนี่ยเสียสีตัวละอะไรจังเลยตัวกาวเงินได้ตัวเดียวตัดบีดอกเลยพูดด้วยขนาดเราอู้ว่าอย่างจะเอาเลยยาลูกจีอาของส่วนน้าเลยตัวเราอะไรนั่นมาเราเขาเงิน
教授要咋的呀？来，对别人来了来，苦前提来，明白没呀？对了，谁有事了来，谁对的下意？你报名说，他得提拉拉收了嘞，他老多戏嘛不？好的，教授来对面什么吧下意？教授来哪吧没？教授来这里老多大部要咋的呢？教授那要咋的出来？对面别给吧没？啊，回头来教估计到那来，教授那要心里没溜，估计最近那边，啊，谁家吧下意？教授要咋的，留到的有必要来呢？多加了不？我原来原来地不里你要撇的，原来如今呢，我那过年被我阿达都要撇大奖嘞，完面完大撇米大包。大包原来咱们来南西也来江南要多少年家嘞？估计嘛着南南面嘛把着呗，包都可别，包别里头得上哪个大包？南南小嘛来我那呢，都来自于西拉嘞，我包原来是个表别的。啊，谁？我交流员呢？江南员有两年给大包别，啊，人家底下交过没表不嘞？大包原来交哪么来给？是啊，一路喇嘛呗，哪来的路路西拉为表？第二不如表路来表，一路把是啊，伊
ဒီဟာဆိုတဲ့ကောင်လေးကလည်းတကြီးသားလည်းဖြစ်ပြီးတော့ဒီကလေးကကြောင်းတက်ဖူးတယ်ဗျ။အဲ6တန်းထီလာတက်ဖူးတယ်။ဩအဲသူကပြောတယ်ကျုပ်တို့ကိုကိုွယ်နေတာမှားနေတယ်။စိတ်တွေကြက်တွေကိုရစ်ပူစောတာတကယ်တော့မလုပ်တင်ဘူးလို့ပြောတယ်။ကျုပ်ကလည်းစူမောက်တာပေါ့ဗျာ။ဒီရွာမှာလည်းကျုပ်နဲ့ရွာလူကြီးကသာအဓိကဆိုတော့သူ့အဖေကိုပြောပြီးတော့ကျုပ်ကိုလည်းထပ်ပြောဟန်တူပါတယ်။အဲ့ဒီတော့ဘလို့ပြန်ပြောလိုက်လေဗျ။ကျုပ်တို့ကလည်းစာမတတ်ပေမတတ်တွေဟုတ်ဗျ။နတ်ဆရာနဲ့ဆရာကြီးပြောတဲ့ကဝေမအုပ်ပဲဆက်ပြီးတော့ကိုကိုွယ်နေကြသူစကားကိုတော့ကျုပ်တို့ကလည်းအေးမထားခဲ့ဘူးလေ။သူပြောတာလည်းဟုတ်ပြီလေကိုဝန်နိုင်။တရိတ်ဆန်တွေကိုတက်ပြီးတော့ရစ်ပူစော်တာမလုပ်သင့်တော့။ဒီဟာလည်းအတော်ကိုအယူလဲတဲ့လုပ်ရဖြစ်တယ်။ကျုပ်တို့ကတော့မဖြစ်သင့်ဘူးဆိုတာလက်ခံပါလေ။မကူဝဲတော့ပါဘူး။အခုပါလာတဲ့သူတွေနဲ့ရွာမှာကြံခဲ့တဲ့လူငယ်လူရွယ်တွေကလည်းနားလေတယ်ဗျ။အလွန်ရှိရိုးဆက်နေတဲ့လူကြီးတွေကတော့လက်ခံမှာမဟုတ်ဘူးပြော။သူတို့လက်မခံတော့လည်းလက်ခံလာအောင်ကြိုးစားကြတာပေါ့။ဟာကျိုးစားမယ်ဆိုရင်တော့လေရွာလေးကနတ်ဆရာနဲ့ထိတ်တိုက်ရင်ဆိုင်ရနိုင်မယ်ဆရာကြီး။ကောင်းကျိုးရသည်မဲ့လို့ဆိုရင်တော့ဘသူပဲဖြစ်ဖြစ်ရင်ဆိုင်မှုဝင်မလေးပါဘူး။ဥဖိုးမင်းနဲ့ဥဝနာကလည်းစကားတပြောပြောနဲ့လှဲပေါ်နေလိုက်ပါလာခဲ့တာပေါ့။လဲများကလည်းခြူတန်တချွင်ချွင်နဲ့ကျွန်းလရွာလေးစီကိုသွားနေကြတယ်။အတော်တန်လဲမောင်းပြီးတဲ့အချိန်မှာတော့ကျွန်းလရွာဝင်ကိုလည်းရောက်ခဲ့တာပေါ့။ရွာဝင်ရောက်တာနဲ့တွေ့လိုက်ရသည်ကတော့လူတွေအလောင်းကောင်တွေဖြစ်ပြီးတချို့လောင်းကောင်များကလည်းမတ်တရက်သွားလာနေပြီးတော့ရှေ့ဆုံးကလှဲရတာဘူးရွာသားများကလည်းထိတ်လန့်တော့ဥဖိုးမင်းရှိကလဲထံကိုလည်းကြောက်လန့်ကြားနဲ့អော်ပြီးသတိပြီးတာပေါ့။ကျိဟိုရွာထဲကလောင်းနေရလမ်းလျှောက်နေရပဲလောက်ပါဘူးအေးဘာမှကြောက်စရာမရှိပါဘူးမြေဖို့ဘလူးတွေဝင်ပူးနေတာဖြစ်ဥဖို့ဝေးကလည်းပြပြဆူဆူနဲ့နှစ်ဖူးမှလက်သီးစုပ်ကိုတင်လိုက်ပြီးတော့အတန်ခက်ကြက်ခြင်းနဲ့လေကျုံးလာရွာထဲမှာရှိနေတဲ့မြင်အပ်မမြင်အပ်လောကသားမှန်တယ်မြရွာထဲမှာမနေစီရသက်ဆိုင်ရာနေရာမှာမနေပဲရွာထဲမှာပုန်းခုန်နေတဲ့ပရလောကသားတွေသက်ဆိုင်ရာကိုနှင်ထုတ်စီဥဖို့ဝေးထိုးသွစကားဆိုလိုက်ပြီးနှစ်ဖူးမှတီထားတဲ့လက်သီးစုပ်ကိုရွာဘက်ကိုပြစ်ပေါက်ဟန်ပြုတ်လိုက်တယ်တို့ကမှာတော့လမ်းထရှောက်နေတဲ့လောင်းကောင်တွေကလည်းလဲကြသွားတာပေါ့ဥဖိုးဝင်းနဲ့ဥဝနာတို့ကလည်းလဲပေါ်နေစင်ရွာတွေကိုဝင်ခဲ့သူတို့ရဲ့နောက်မှာတော့တီဟာနဲ့သူရိယအပြင်ရွာသား၄-၅ယောက်ခန့်ကလည်းလမ်းလျှောက်ပြီးရွာတွေလိုက်ဝင်ခဲ့တာပေါ့သူတို့တွေ့ရတဲ့မြင်ကွင်းကတော့တည်ဆုံနေတဲ့ရွာသားအလောင်းများနဲ့ကဝေးအလောင်းများဖြစ်တယ်ထိုလောင်းတွေကြားမှာတော့ဝေယမောက်ပြီးတည်ဆုံနေတဲ့မဲတင်နဲ့အပေါင်းပါများဟုတ်ပါတွေ့ရတာပေါ့ဥဖိုးဝင်းကလည်းထိုလောင်းတွေကိုကြည့်ပြီးတော့ကိုဝနာရေဒီလောင်းတွေကိုအသိဉာဏ်မှသကြူရမယ်ရွာသိဉာဏ်မှမြေတုကိုလူတွေအရင်လှုပ်ထားရမယ်ထင်တယ်ဟုတ်တယ်ဆရာကြီးကျတို့ဒီမြင်ကွင်းကိုမြင်ရတော့လေဆရာကြီးကိုပို့ပြီးတော့ကျေးဇူးတင်မိတယ်တော်တော်ကိုရက်ဆက်တယ်ဆုံးပါပြီဗျာကဲကဲကဲအဲ့ဒါတွေထားပါအခုတော့လေမြေတူးကိုစီစဉ်ပါဦးဥပနာကလည်းသူနဲ့တူပါလာတဲ့ရွာသားများဘက်ကိုလှည့်ကြည့်ပြီးတော့အဲတိန်းဆိုးနဲ့ငွေဝင်းတို့အဖွဲ့ကတင်းချိုင်းဘက်ကိုသွားပြီးတော့ကျင်းတူးကိုစီစဉ်ကွာကျန်တဲ့ကောင်တွေကအလောင်းတွေကိုလှဲနဲ့တိုက်ဖို့လို့ဟုတ်ကဲ့ပါခေါင်းဆောင်အဲ့ဒီနောက်ဥပနာရဲ့စီစဉ်မှုနဲ့လည်းကျုံးလာရွာလေးကအလောင်းကောင်များကိုလည်းမြေမြုပ်တကြိုးရအတွက်ပြင်ဆင်လိုက်ကြတာပါအလောင်းများကိုလည်းမြေမြုပ်တကြိုချင်းအမှုကိုပြုတ်ပြီးတဲ့အချိန်မှာတော့ညနေပိုင်းရောက်တဲ့အချိန်ဖြစ်ပါတယ်။ဥဖိုးဝေးကလည်းသူ့ရဲ့နားမှာရှိနေတဲ့ဥဝနာကိုလည်းကိုဝနာကြီးရွာထဲကိုနည်းနည်းပပလောက်ရှင်းပြရင်လည်းနေလို့ရတော့ပါပြီ။အဲကျုပ်လည်း6လက်နာတွေမလုံနိုင်အောင်လှုပ်ပေးထားတယ်။မနက်ဖြန်တော့ဆိုရင်တော့ရွာသားတွေပြန်နေလို့ရပါပြီ။ဟုတ်တယ်ဆရာကြီး။အကျုပ်တို့လည်းတေချာရှင်းလင်းပေးထားပါတယ်။အေးဗျာသူတို့လည်းဒီမှာနေရအောင်တော့ကျုပ်တို့လည်းတော်တော်ကိုပြောပါဦးမယ်။အကျုပ်တို့လည်းဒီရွာနားမှာပဲနားကြတာပေါ့ဗျာ။မနက်မှာပဲကျွန်းလာသားတွေကိုကျုပ်တို့လှဲနေတယ်တော့ခေါ်ပြီဟာကိုဝနာကျုပ်ခမရတို့ကတော့ချီးကျူးပြသည်ဗျာလဲတွေပေါ့အလောင်းတွေတင်ပြီးတော့လဲတိုက်ပြီးတာခမရတို့စိတ်ထဲမှာဘာမှမဖြစ်ဘူးလားဗျာကျုပ်တို့ကဘာဖြစ်ရမှာလဲဆရာကြီးရေလူပဲရှင်ပြီးရင်တနေ့သေးရမှာပေါ့ဘာများထူးဆန်းလို့လဲအဲ့ဒီလိုဆိုပြန်တော့လဲခမရတို့ကကောင်းနေပြန်ရောဥပုပ်ဝေးကလဲဥပနာစကားကြောင့်လဲချီးကျူးလိုက်မိတာပေါ့ဘုရားဘာသာဝင်လို့အမိခံပြီးဘာသာဝင်အများစုကတော့တရားမအောင်အင်မတန်ကြောက်ရွံ့နေကြတယ်ကြောက်ရွံ့မှုလွန်ကဲလူတွေအလောင်းတွေ့တာနဲ့တရားရမယ့်သူကလည်းမရှိတဲ့လောက်ရှားတယ်သူတို့စိတ်ထဲမှာတော့လည်းကြက်တည်ရင်မဲ့နမိတ်မရှိနမမရှိလို့တွေးပြီးတော့လူတွေအလောင်းများကိုလည်းမထီးတွေ့ခြင်းသူများသာများတာပေါ့အခုတာဖို့ရွာသားများရဲ့အတွေ့နဲ့အပြုမူကတော့အဲ့ဒီလိုမဟုတ်ပဲတနေ့တေးရမယ်ဆိုတော့သူတို့သိတဲ့အတွက်လူတွေအလောင်းတွေကိုလည်းသူတို့လှဲပေါ်တင်ရတာကိုထူးဆန်းတယ်လို့မထင်မိကြဘူးထိုຢာကိုလည်းဥဖုပ်ပိတ်သဘောကျမိတာပေါ့အလောင်းများကိုမြေမြုပ်သကြိုပြီးစည်းတဲ့အခါမှာတော့ကျွန်းလှရွာတရွာလုံးကိုထပ်မံကြည့်ရှုပြီးအမြင်မတော်တာတွေရှင်းလင်းလိုက်တော့ရွာလေးရဲ့လည်းအတော်ကိုရှင်းလင်းတော့ပါပြီအဲ့ဒီတော့အိမ်များမှာညအိတ်တဲခုကိုပြင်ဆင်ပြီးတော့ညစာတွေလည်းချက်ပြုတ်ပြင်ဆင်လိုက်ရွာသားများကလည်းမနစ်မြုပ်စရာလောင်းကောင်များကိုမြုပ်နှံပေးထားရတော့လေစကားတော့ပြောပြောနဲ့ပြောပြောပါချက်ပြုတ်စားတောက်နေကြတာပေါ့ထိုချင်းရအောင်မြေတွေ့ရတဲ့သူရိယကလည်းသူ့ရဲ့ဘေးမှာထိုင်နေတဲ့ရွာလူကြီးရဲ့သားဖြစ်တဲ့တီဟာကိုလေကိုသီးကကျွန်တော်တို့ခုမေးချင်တယ်ဗျမေးလေသူရိယရဲ့အကိုတို့ရွာသားတွေကလူသေးအလောင်းတွေကိုမြုပ်ပြီးတာတောင်းတန်မှန်လို့ပဲနော်အတန်မှန်ပဲလေကွာဘာထူးဆန်းလို့လေကွာမင်းရောငါရောတနေ့သေးရမှာပဲအရင်သေးတဲ့သူတွေကိုအရင်မြုပ်တယ်နောက်မှသေးတဲ့သူတွေကိုနောက်မှမြုပ်တယ်မထူးဆန်းပါဘူးအထူးဆန်းတာတခုပဲကွာဘာထူးဆန်းတာလဲကိုသေးရဲ့
lưu lê tê mi miêu tê chất đi vật đi nó đi tê thì mà miêu tê hô đêm là quá thì ha là tu bài của tu lập bộ bia này này tu giờ ga tu tu bỏ chả bị gì nữa đâu ở đây luôn này đào bộ giờ tao nhà này u phu về đồ này chép biểu thao thì miêu sao tao bị ấy giờ quên lại chả mình đang khi chỉnh ngay giáo đều bị phết bảo này ấy đây này nô sao lại chỉnh ngay lý miêu vậy ta này mình đang khi chỉnh hàng này lấy phát sao bỏ thoát là cái thôi chứ mà nó u phu về này u nào đồ này chỗ này giờ tao miêu tao khởi hành xây dựng nào lấy máu từ miệng này từ u phu này u na ta lấy bảo tao mi phe bì đó chẳng cái này vào tao miệng rồi ai miệng rồi lại lưu ở đây y phe bì tha chứ thêm khuê bì đó thêm phe bì nhau miệng này bì lô ní chả phe bả vào tao miệng này ní chân thấy xì nhé thao cú phe xì mày thế nào chẳng lấy bì lô khai nào đó ta vô vào tao miệng này xây từ bờ ra bì vào chả bả đấy lô này xì chân miệng áo long xe bì để khăm u phu này u na đồ này u sang bì đó lấy miệng này từ u này chỗ này vào này thoát u sang con nó cái thao này vào tao miệng này toa vào khoa sang lấy chả u phụ huynh lên đây là ní lại chính mà u sang con này chọn là vào tham gia chi học ní học giáo là cái đó u phụ huynh giáo là cái mà u sang con này cái u chụp biểu lại à sao vậy giáo là vì làm gì ô chỗ vào đó thì phong phía bị thà bà đấy từ đó là giáo mà về biến đi mày đấy còn là bao giờ ở đây chỉ là tụi này biết gì biết gì rồi lấy bọn ní học biểu lại bằng u sang con u sang con này u phụ huynh giờ có nhiều tiền mà biểu biểu u phụ huynh bị mà giờ này cố vấn nào lại chỉ lại cố vấn nào chỗ mà đi rồi đâu mà đi vậy mà lúc vào nhà cháu đồ lại mang cái bút ra ra, nấu thành mama bố về xin nhận ra ra bố. U sang con này u na ye zaga u, đi mẹ biểu công nhận biểu, tu ye đã bị nhà thằng u này. Cho tao nhà u này chọn là giàu, biểu bố mẹ chọn biểu biểu, tế bố ra đi tế bố ra ra bố. Ở đây nào u sang con này tu ye đã bị nhà, chọn là cho tao nhà u này lấy bộ lấy mẹ từ nhà này lấy sau mẹ từ nhà u xin nhận biểu, u phụ vệ sĩ mà này đủ cháu thay này trả. Sợi, cháu đồ tao mẹ lúc ấy này nề chân lo, cháu đồ ye bị nhà đi u, sợi ấy xí mà xong bây giờ gì. U sang con. Sai cô thấy cha sống phía bì bì mồ lô la, cho lô alo nhà người đại mi thà cha bà đấy xí ấy, cô san cô nói sau đây là mẹ má đấy, kệ sống phía bì bì xí rồi lấy lông hen sa cha ra bỏ, u phu vừa lại thu nhà đã biểu bì đó, u san cô nói thằng u lát san đang lấy đồ đấy, từ đó lại bây giờ đi lô liao hà là biểu, à bảo lấy miếng nào mua cho, ấy nào mà đó bây giờ thấy anh mẹ này này chỉ ngồi nhà này đang lấy thóc quả biểu, đồ đào này bây giờ quay cầu biển đang biểu đó cha ra bỏ. chúng ta nhà ta nhà này tụi tôi vào lấy sỉu biển là giàu bị phết bả đấy tụi tôi xây thêm mà đó lòng ngon nhà này tụi tôi mình nhiều gì à miếng nguyên này miếng đuôi à mày thêm thao rồi đấy giờ đây mà đó xây nên bây giờ đông gì à gì này thêm mà xây nên phết đi rồi đấy xây chân đã già rồi bảo mì đa số nhà ở sông sông tụi nhà này tụi tôi anh liu vào đó đấy sông sông đó đấy mì đa số nhà ở ông mày tự đi à ngồi vào chợ tụi tôi nhà ở đó u phu về u sang bị u sang con này u na rồi nên đây bị già rồi bảo anh nói chúng ta nhà ta nhà này tụi tôi vào lấy gì phết u sang con này tiền nhau u sang con này mình nhìn đó về lắc hẳn lại rồi bảo ai nào mà u sang con ông bà đào bùi vào lấy cái gì u phu vậy phải khổ lắm cô sang con đào bùi vào lấy cái gì chứ này bia bà biết luôn là gì chỗ đó là vì tại mình suy nghĩ gì là gì bia bà tại mình mà là gì chúng ta vào này đào bùi vào ấy giúp bù rồi lấy thầu chúng ta chứ này à là khi nào này chúng ta vào lúc gì bị sốt cô vừa nói rồi này tại mình suy nghĩ gì luôn à sao ấy khổ là sốt này lấy mà bao bia ở đây luôn này u sang con ông này đào bùi vào lấy cái gì đó bao tụi nó đào bùi vào vào để khám mà vào để mà xí để lưu gì mà này suy nghĩ rồi, chỉ bù cho những lấy thầu này đào miếng sông phía trên chợ để khám mà, chỗ nãy xí à miếng này mà trên này phải này đào bùi vào thoát khỏi đó chứ, chỗ này ở đây vừa chỉ này tụi miếng này vừa lưu gì này u ở này sông phía trên cũ, mà trên này cũng xí đó này, ở đó đây cái mà chỉ tụi miếng phía đó trong này mà biểu hiện mà xí đó bao, ở đây nào u phu vừa này vừa lưu gì này đào phía tụi tì hà này, u sang con ông này bây giờ phía này mang sao xuống này lưu này cũ, tụi nó này lấy bao gì này đào xuống đó bao, ở đây luôn này u phu vừa này tụi miếng này đào bùi vào biến yếm mày yếm cũ này yếm là cái bị phía bao này. tụi nó đều lấy bao mì phía trước này, tì hà này mang sao này, tiền phiền đi. ai nào mà đó, vào đó miếng nước sẽ bị thoát qua là gì mà, tì hà này mang sao này, u phu vừa rồi thì bị đó mì miếng nào bao. sao vậy? u cháu đồ bắp phi lô khô là cái gì vậy? ê, mấy nô đây là vào cao dây trên này xưa ngã đi, nhá, u cháu đồ nào mà lấy? mấy nô ở vào mà nấu xong rồi làm gì đồ để phiền xí à? ở đó trong này mấy nô đây là tì tiền, tấm miếng tiền nào đi, tiền bị bố khô là ra vậy. mang sa chọn là yếu đuối, mang đi ha ta vô yếu đuối. nào đó chỉ mang cao mồ này yếu lùi phía bộ đuối này, mấy nô tiền nhà xí là tiền yếu bì nó, yếu biến, bao lâu đấy, u yếu là ta vô đủ rồi. ha, xe yếu chỗ đó xây cổ phá lại để đánh mấy bia. u phu vậy là sáu trăm bảy mươi này, lãi sau là gì mà đó, u phu vậy là phụ để đều là chú lý miếng này để chọn tốn người nào đó. tôi mới là u phu vậy là phụ xây nguyên gì mà xí bê, lì vô mà đến giờ này rồi này, tì ha này mang sa này ăn ăn đi à. u phu vậy là miếng này u lần này yếu bì đó, bì u lần bì lại bì đó. kế, chỗ đó mình làm mà đó, nấu xẹp bì mình luộc đó, bỏ lại bì luộc đi rồi. u phu vậy là thu miếng đó, biểu bì rồi, chỗ đó mình làm rồi, xẹp bì rồi, xào lên là cái đó.
ကျွန်တော်ခြံနေရနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးကတော့စာရေးဆရာမောင်တင်ဆန်းရေးသားထားတယ်ဥဖိုးဝေနှစ်လမ်းမှန်ဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်နောက်ထပ်အပိုင်းပိုင်းတွေမှာလည်းဘလို့စိတ်ဝင်စားဖို့အကြောင်းအရာတွေနဲ့ထုတ်လင်းတင်ဆက်ပေးမယ်ဆိုတာကိုလည်းစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ